အားလုံးမင်္ဂလာပါကျုပ်ကောနန်ရောဖိုင်ကြပါလေအခုကျွန်တော်ရဲ့ coffee talk in tokyo ရောင်းချီစီကနေပို့ဆိုလိုက်ပါတယ်အခုကျွန်တော်ရောက်နေတာကတော့ BBL တက်တော်ပဲဖြစ်ပါတယ်အခုတွေ့ရှိနေတာကျွန်တော်တို့ရဲ့ BBL ရဲ့ကိုကေးမှုကိုဆောင်ကဖြစ်ပါတယ်ဟုတ်ကဲ့ကိုဆောင်ကမင်္ဂလာပါဟုတ်မင်္ဂလာပါဗျာအခုကျွန်တော်တို့ဟိုမနစ်ကတွေရအောင်เนาะပြောပြတယ်ကိုဆောင်ကလည်းကျွန်တော်တို့တွေ့တော့ကလာလေဖို့ BBL ရဲ့ဟိုအချောင်းဘောเนาะလာတက်တော်လာလေးလာဖို့ဖိတ်ခေါ်အဲ့ဒါမဲ့ဖြစ်ချင်တော့ဒီနေ့ကြာပါပဲကျွန်တော်တို့တေချာလေးလာဖြစ်တယ်။အပထမဆုံးပြောချင်တာကဒီအပတ်စဉ်6ပေါ့နော်။ဒီတော့အပတ်စဉ်တစ်ခုတစ်ခုပြီးဖို့ဆိုတာလွယ်တဲ့ကိစ္စတော့မဟုတ်ဘူး။အဲ့ဒါပဲအခုတက်တီကိုတောက်လျှောက်ဟိုဒီအတွက်ကြိုးစားပြီးအတွက်တကယ် appreciate ဖြစ်တယ်။တကယ်ကြည့်ရတာလည်းအဲတော်တော်အားလည်းရတယ်ပေါ့။အဲ့တော့အဲ့မှာပထမဆုံးကျွန်တော်မြင်မြင်ချင်းတိလိုက်တာကအာဒီမတိုင်ခင်မှာလဲဖက်စစ်တက်ကကျွန်တော်တရားဥပဒေပေါ့နော်ဒီစစ်မှုထမ်းဥပဒေကိုသူတို့ပြဋ္ဌာန်းတဲ့အချိန်မှာဒီရဲဘော်လိုပဲတုံးလိုက်ပါပေါ့နော်ရဲဘော်တွေရဲ့ဒီခိုးလုံပြီးတော့ဒီမှာပြန်တိုက်ခိုက်ဖို့ရောက်လာတဲ့လူငယ်တွေရှိမှာပေါ့နော်ဒီကအပတ်စဉ်6ကအဲ့လိုမျိုးလားဟုတ်ဆိုတော့တကယ်ကအပတ်စဉ်6ကိုကျွန်တော်တို့ကဒီစစ်မှုထမ်းဥပဒေမပြဋ္ဌာန်းခင်ကနေခေါ်ထားတာဖြစ်တယ်ဆိုတော့အဲ့ဒီဒီလူတဝက်လောက်ရောက်နေတဲ့အချိန်မှာစစ်မှုထမ်းဥပဒေကပြဋ္ဌာန်းလိုက်တော့ကျွန်တော်တို့လူတွေပြုံပြီးဝင်ချလာတာကျလို့ကျနာကဒီစစ်မှုထမ်းဥပဒေမပြဋ္ဌာန်းခင်ကနေကအပတ်စဉ်6ကအဲလူတချို့ ਨੇ စတောင်စနှစ်နေ။ဩဆိုတော့အဲစနှစ်နေတဲ့အချိန်မှာမှဒီကျွန်တော်တို့ကဒီတင်းနန်းစပြီးတော့နှစ်ပတ်လောက်အတွင်းမှာလူအစ်တထက်ထည့်လို့ရတယ်။တင်းနန်းရဲ့တဘောတရား။ဆိုတော့ဒါပေမဲ့သူတို့ကတော့ဒီတီတန် train ရတာပေါ့နော်။တီတန်နောက်ကနေ light train ရတာမျိုးဖြစ်တယ်။သို့တော့ကျွန်တော်တို့ကလည်းအဲဒီအပတ်စဉ်6ထဲမှာလည်းလူထက်ထည့်နေတာနဲ့အဲဒီစစ်မှုထမ်းဥပဒေကြောင့်ပို့ပြီးဝင်ရောက်လာတဲ့လူငယ်တွေကိုကျွန်တော်အပတ်စဉ်6ထဲမှာနည်းနည်းထပ်ပေါင်းထည့်လိုက်တဲ့တဘောပါဆိုတော့ဒီ6ကတော့အပတ်စဉ်6ကတော့အစနာပြောလို့ပဲအဲငကူကနေကတီးတန့်ဝင်လာတဲ့သူတဝက်လောက်နဲ့စစ်မှုထမ်းဥပဒေကြောင့်ဒီဘက်ကိုဝင်ရောက်လာတဲ့လူငယ်တဝက်စီမျှပြီးတော့ပါတယ်လို့ပြောလို့ရပါတယ်ဗျ။ဩအဲ့တော့ဒီရှေ့ရလူတွေကတော့ဒါ BPL မူတွေကိုလည်းဖက်ပြီးသားဖြစ်နေနေပေါ့နော်။အဲ့တော့ဆိုတော့ကနောက်ဝင်တဲ့လူတွေကရောဒီလူခေါ်မှုတွေကဘယ်လိုမျိုးကြီးရှိရလဲပေါ့နော်သူတို့တွေက BPL လို့ပြောလိုက်တာနဲ့ဒီဖွဲ့စည်းပုံတွေဒီတက်ရဲဖွဲ့စည်းပုံတွေလေ့လာပြီးသားလားအဲ့လိုမူတွေပေါ့နော်အများရှိမှာကျွန်တော်တို့အချင်းချင်းပြောနေလို့ဆက်မှာလူထက်မူကအရေးကြီးတယ်ပေါ့သူတို့တွေကအဲ့ဒါကိုကြည့်ပြီးတော့လာကြတာလားစီစစ်မှုတွေကဘယ်လိုမျိုးကြီးရှိတာဟာဆိုတော့ဒီတက်ကိုလာကြတဲ့အခါမှာမြတ်သွားဖြင့်ကတော့ဒီ BPL ကြတော့တုံတန်းလူမလာနံပါတ်1ကစစ်တနံအရန်ကြမ်းဒါအားလုံးလဲကြားဘူးတယ်အဲအချင်းချင်းကြားမှာလေတီတူတီတူပြောနေကြတာရှိတယ်။ BBL ရစ်တင်တန်းကတော့တန်းလူမရဘူးဆိုတာအများနဲ့ပြောအဲ့တော့အရန်ပင်မန်းမခံနိုင်တဲ့လူကငကူနဲ့မရှင်းတော့ဘူး။မတည့်ပါဘူး။နံပါတ်2ကကြတော့ပင်တော့ပင်မန်းမယ်ဒါပေမဲ့မူခိုင်နေကွဒီဟာတော့ငါတို့ရောက်အောင်သွားမယ်ဆိုရင်ရောက်လာကြတယ်။အဲ့တော့ BBL ကိုရောက်လာတဲ့လူကအဲ့လိုငွေတိမ်တောင်နဲ့လမ်းမှပြီးရောက်လာတယ်လို့ရှိတယ်။ intentionally ရောက်ကြတာများတယ်ပေါ့။တကယ်ရွယ်ချက်ရှိရှိအဲဒီ BBL ကိုငါတို့သွားမယ်ဆိုတာများပါတယ်။ဆိုတော့တချို့တွေကတော့အဲ့လိုမျိုးပေါ့စစ်မှုထမ်းဥပဒေကိုရှောင်လွဲကြုံတက်တက်နဲ့ဝင်ကြတဲ့လူတွေရှိတယ်။ဒါပေမဲ့အဲ့ဒီလူတွေကစီစီရင်မာနေကိုပယ်ချခံလိုက်ရတယ်။ဩော်ဆိုတော့ကျွန်တော်တို့တက်ကိုလာလျှောက်တဲ့လူကထောင်နဲ့ရှိရှိတာ။ဒီစစ်မှုထမ်းဥပဒေကြောင့်ပေါ့နော်။ဆိုတော့ဒါကဟိုစစ်မှုထမ်းဥပဒေကြောင့်များတယ်လို့ဟိုအစောပိုင်းကာလတုန်းကလည်းအဲ့လောက်ရှိတယ်။ဟိုအစောပိုင်းကာလအပတ်စဉ်1တို့3တို့အဲ့ကာလတွေမှာကျွန်တော်တို့စီကိုလာလျှောက်တာထောင်နဲ့ချီရှိပါတယ်။ဆိုတော့အဲ့ဒီကနေမှစစ်ထုတ်တာပြီးတော့ခေါ်မယ်ဆိုပြီးတော့ပြင်ဆင်လိုက်ပြီးမှလမ်းရောက်မှပြန်သွားတဲ့ကောင်မျိုးရှိတတ်တယ်။ဆိုတော့လူတွေကအဲဒီမှာငါဝင်တော့မယ်ပြီးတော့နောက်တစ်ခေါက်ငါတီဝမ်းဘယ်လိုလုပ်မလဲကြောက်ပြီးပြန်သွားတာတို့အဲကားပေါ်ရောက်မှအမေကိုတတိယလို့မိမအောင်မခွဲနိုင်လို့သားသမီးရှိလို့ပြန်သွားတဲ့လူတွေလည်းရှိတတ်တယ်။ဆိုတော့အဲ့လိုအခြေအနေပုံစံမျိုးစုံတွေကနေပြီးတော့မှနောက်ဆုံးပိတ်တင်းတန်းဆင်းမှပဲကျွန်တော်တို့ရဲပေါ်ဖြစ်တာ哦။အဲဒီကာလမတိုင်ခင်ကြီးအဲ့လိုမျိုးရှိ။အဲ့တော့ကျွန်တော်တို့စီမှာတော့စီစီရတော့ကြက်ကြက်မက်မက်လုပ်အဲ့တော့စီစီရေးမလုံနိုင်ဘူးဆိုရင်ကျွန်တော်တို့တက်ထဲမှာအရန်တုဘတ်တော်ရာတွေတရှူတွေဝင်လာနိုင်တာ哦ဆိုတော့အဲ့လိုယုံထင်းကြောင်းထင်းဖြစ်မှုကလည်းဟုတ်အရင်တော့ကကျွန်တော်တို့ဒီအဲပါကြောင်လူတက်ပွဲလူကိစ္စရှိဥတီသွားနိုင်တယ်ဆိုတော့အဲ့ဒါတွေကိုကျွန်တော်တို့ကရှောင်ရှားလို့အဲ့တော့စီစစ်မှုတိတိကျကျလုပ်တယ်နောက်တစ်ခုကကျတော့ကျွန်တော်တို့စီမှာအဲ့ဒါမျိုးလုံးဝမရှိအောင်အခြားကနေ့ကကျွန်တော်တို့စဉ်းစားပြင်ဆင်ခဲ့တာဖြစ်တဲ့အတွက်အဲကျွန်တော်တို့စီမှာတော့ဝင်ရောက်လာတဲ့သူတော်တော်များများစီစစ်မှုအဆင်ပြေဖြတ်တန်းပြီးမှရောက်လာတာဖြစ်တယ်။အဲရောက်လာပြီးဒီရောက်တဲ့အခါမှာမခိုင်မာတဲ့လူအားလည်းအဲဒီမှာဆက်ပြီးကြံ့နိုင်စရာမရှိဘူး။အဲ့တော့တင်းနန်းတက်တိုင်းတင်းနန်းဆင်းတာတော့မဟုတ်ဘူး။ဩတကယ်တင်းနန်းကိုဖျက်ကျော်နိုင်မှပဲ BBL ရဲဘော်ဖြစ်တာဖြစ်ပါ။ဩအဲ့တော့ဌာနတွေကလည်းအဲ့လိုဒီ
ခုနပြောစီစစ်တယ်လို့ပြောတယ်ဆိုတာလည်းလွယ်တော့မလွယ်နေဘူးလူအယောက်တစ်ထောင်မှာမှဘလောက်ဆိုပြီးတော့ဖြစ်တယ်လို့မှအကျိုးပို့အစုံပေါ့နော်တစ်ခုတစ်ခုဖြစ်ဖို့ကပြီးတော့ဂျင်းတဲ့ချက်ထဲကလောရတဲ့ဟာကြောင့်ဒါတွေကြတော့ဌာနအနေနဲ့ဒါဟာလားငကိုဘလိုမျိုးရှိရတယ်ဆိုတော့အဲ့ဒါဆိုရင်ကျွန်တော်တို့ကဒီတက်ရဲ့ဖွဲ့စည်းပုံကိုတော့နည်းနည်းရှင်းပြမှာပေါ့နော်ဆိုတော့BPL ကဒီဆန္ဒပြောလို့ပဲအဲတက်ရဲ့ဒီ BPL ရဲ့ဒီဌာနချုပ်ဒီကုကဲယုံဖြစ်ပါတယ်အဲကျွန်တော်တို့ကဌာနချုပ်ဆိုတာမျိုးတိတ်မတုံးကုကဲယုံဆိုတာမျိုးပဲအဲကိုယ့်ရဲ့ size ကိုကိုယ့်ရဲ့ဟိုဟာကိုတီးဟိုဟာပေါ့ဟို handball ဖြစ်တဲ့ပုံစံမျိုးကိုတခြားပြတာပေါ့နော်ကျွန်တော်တို့ဒီအဲအရန်ကြီးတက်ကအခုမှတည်တည်လေးပဲရှိသေးရဲ့ဌာနချုပ်တို့ဟိုတည်ရမလားစီဦးစီးချုပ်တို့အဲ့ဒါမျိုးကိုကျွန်တော်တို့အတတ်နိုင်ဆုံးရှောင်းတယ်ပေါ့နော်ရှောင်းတယ်ဆိုတော့ဒါမဲ့ဆန္ဒပြောလို့ပဲဒါတွေကမတုံးမှုတော့မဟုတ်တချိန်ချိန်မှာတက်ရဲ့ဒီအင်အားကြီးထွားလာမှုစနစ်ကျမှုအခြားသော ER တွေနဲ့ဆန္ဒပြောလို့ပဲဒုဒုပေါင်းပဲရုံးကန်လာနိုင်တဲ့အခြေအနေတစ်ခုရောက်ရင်တော့ဒါသူ့ရဲ့အဆင့်အတန်းနဲ့အတူစီဥစည်းကျုပ်ဆိုတဲ့အတုံးတုံးရင်တုံးမှာပေါ့ဗျာအခုချိန်မှာတော့ကျွန်တော်တို့အဲ့ဒါကိုလုံးဝစဉ်းစားထားတာမရှိဘူးကုကဲယုံကုကဲမှုအဲ့ဒီပုံစံနဲ့ပဲကျွန်တော်တို့ဆက်သွားဖို့ရှိတယ်အဲ့ဒီအောက်မှာမှဒီအထူးဖြင့်ကုကဲယုံကတော့နိုင်ငံရေးရောစီရောအကုန်ကန်တယ်အဲ့ဒီအောက်မှာမှကျွန်တော်တို့ကဒီစီဥစည်းယုံရှိတယ်ပြီးရင်နိုင်ငံရေးနဲ့ပတ်သက်ရင်နိုင်ငံရေးယုံရှိအောက်မှာကျတော့ကျွန်တော်ဝင်းနှဝင်းကိုခွဲလိုက်အပေါ်မှာကျတော့ဘိုလ်ချုပ်ကင်မှုစနစ်အားကောင်းအောင်နိုင်ငံရေးဆီရောအားလုံးချုပ်ထားတယ်အဲ့ဒီအောက်မှာမှစီဥစည်းယုံရှိတယ်နိုင်ငံရေးယုံရှိအဲ့လိုဝင်းနှဝင်းကိုကျွန်တော်ခွဲထုတ်လိုက်တယ်အဲ့ဒီအောက်မှာမှဆန္ဒပြောလို့ပဲနိုင်ငံရေးယုံဆိုရင်ကျွန်တော်တို့ကဒီလူလူဆက်ဆံရေးကိစ္စတွေတရင်းမီဒီယာနဲ့ပတ်သက်တဲ့ကိစ္စတွေပြန်ကြားရေးဆက်ဆံရေးအကုန်လုံးပေါ့နော်အဲ့ဒါတွေကင်တွေ့ရတယ်အထူးသဖြင့်သူကနိုင်ငံရေးတင်မဟုတ်ဘူးဆိုတော့ဒီရန်ပုံဝေရှာဖွေလို့ကိစ္စတွေကအစားနိုင်ငံရေးယုံမှာရှိတဲ့အဲဒီရဲဘော်တွေကဒီဥဆောင်လုပ်ကြရတာဖြစ်တယ်အဲအဲ့ဒါပြီးတော့မှဒီစီဥစီယုံကကြတော့ဒီစစ်တေတာတွေကိုအဓိကကင်ပြေအုပ်ချုပ်တာမျိုးဖြစ်မယ်အပြီးရင်အဲ့ဒီအနေမှာတဆင့်ဒီစီဥစီယုံပေါ့နော်ဆိုတော့စီဥစီယုံကနေပြီးတော့မှတဆင့်စစ်စင်ရေးအားလုံးကိုအဓိကကင်ပြေတော့ပေါ့ဒါပေမဲ့သူတို့တွေကတော့စစ်စင်နဲ့ပတ်သက်တဲ့များနှံတဲ့များကိုဒီကုကဲယုံရဲ့အမိန်အောက်ကနေပဲဆောင်ရဲရတာဖြစ်ပါတယ်နော်ဟုတ်ကဲ့အဲပြီးတော့ BBL မှာကျွန်တော်တခုရန်သဘောကြတာလူငယ်တွေကိုနေရာပေးတာပေါ့ကျွန်တော်အခုနမိတ်ဆက်ပေးတိုင်းနိုင်ငံရေးမူပဲဖြစ်ဒုနိုင်ငံရေးမူပဲဖြစ်ဖြစ်အကုန်လုံးကလူငယ်တွေကမှရန်ဘယ်ပြောမလဲတက်ကြွတဲ့လူတွေကမှသူတို့အလိုစစ်ပုံလေးကြားတယ်ပေါ့နော်ဒါကတော့ဟိုကျွန်တော်မြင်တဲ့အချက်တွေကကောင်းတဲ့အချက်လို့ကျွန်တော်မြင်တယ်လူငယ်တွေရဲ့ဝန်သူလှုပ်ချင်တဲ့ဟာကိုသူတို့ပြတ်ပြတ်သားလှုပ်နိုင်တဲ့အထိကိုဟိုဒါလူငယ်တွေရဲ့ဖွဲ့စည်းကြတယ်လို့ပြောရမှာပေါ့တက်ဟိုမေးခွင့်ရှိလာတော့မသိပါအသက်အကြီးဆုံးဘယ်လောက်ဟိုဒီခေါင်းဆောင်တွေထဲမှာ level တွေကဟိုဘယ်လိုပြောမလဲအသက်အရွယ်ကဟို40အောက်တိလို့ပဲပြောလို့ရတာဟာအသက်အရွယ်က40ကျော်လို့ကြောက်မှမရှိပါဘူးနောက်ရှိပါဆိုတော့အဲကျွန်တော်အသက်ဆို37ဟိုတက်ရဲ့ဒီအဲတာဝန်အရှိဆုံးပုဂ္ဂိုလ်ဒီ37ဖြစ်တယ်ဖြစ်တဲ့အခါမှာအာကျွန်တော်တို့ကဒီအခုဆိုရင်ဒီတင်နန်းသားခေါ်ယူမှုမှာလုံးဝအသက်ကန့်တက်ချက်ကတော်တော်နေသွားတာပေါ့နော်တော်တော်ကျုံပလိုက်တာပေါ့ဟုတ်ဆိုတော့လူငယ်တွေပဲအဓိကကျွန်တော်တို့ခေါ်တော့လူကြီးကြတော့စဉ်းစားတယ်ပြူပြူဟုတ်ဆိုတော့အသက်ကြီးလာလေလေအဲခင်ဗျားရေလောက်ကင်နေဆိုရင်တဖြည်းဖြည်းရောကြလာလေပဲဒါပေမဲ့အသက်ကြီးတာအတွေ့အကြုံတော့ရှိတယ်အဲဒါပေမဲ့ချင်းချင်းမှာပုံပြီးတူဝေတာပေါ့စဉ်းစားတာပေါ့လူငယ်တွေကပဲအဲဒီဥဆောင်ကြမှာလူငယ်တွေကပဲဒီဆန္ဒပြောလို့ပဲတိုင်းပြည်ရဲ့ပြုပြင်ပြောင်းလဲရင်းမှာအရေးကြီးတဲ့ခန့်ကဏ္ဍအနေပါမှာဖြစ်တာဘာလို့လဲဆိုတော့အခုလူကြီးတွေကပြုပြင်ပြောင်းလဲပြီးလူကြီးတွေကစီမံဆုံးဖြတ်တဲ့နိုင်ငံတော်အတွက်ဟာအခုဒီစပယ်ဖြစ်မှာကျွန်တော်ထင်တယ်ဆိုတော့အဲ conservative ဖြစ်တဲ့အတွေးခေါ်တွေပါမယ်အဲတင်မလားဒီမကြွတ်မလွတ်တဲ့ဒီဆန္ဒ cliche ဖြစ်တဲ့ဟာတွေဒါတွေနဲ့ပဲကျွန်တော်တို့ကလုံးလက်ချလဲလိုက်နေမှာဆိုတော့နိုင်ငံတကာမှာပြန်ကြည့်ရင်လည်းလူငယ်တွေအမျိုးသမီးတွေကတကယ်ထိပ်ပိုင်းကောင်းဆောင်တွေအဲနိုင်ငံရဲ့ဥဆောင်မှုခန့်ကဏ္ဍတွေမှာရှိနေတယ်လို့ကျွန်တော်တို့နိုင်ငံရဲ့တကယ်ပြုပြင်ပြောင်းလဲခန့်ကဏ္ဍမှာလည်းလူငယ်တွေရဲ့အမျိုးသမီးတွေရဲ့ခန့်ကဏ္ဍကရေးကြီးရဲ့ဆိုတော့ကျွန်တော်ယုံကြည်ဥပမာဆိုရင်ကျွန်တော်တို့တက်ထဲမှာအဲကျွန်တော်တက်ထဲမှာဒီအမျိုးသမီးပါဝင်မှုပေါ့နော်တက်တစ်ခုလုံးရဲ့အမျိုးသမီးပါဝင်မှုက 10% ကြီးရယ်ဆိုတော့ကျွန်တော်တို့ကဒီစစ်သားတစ်ဒီစုဆောင်တဲ့နေရာမှာ recruit လုပ်တဲ့အခါမှာ 10% မဖြစ်မီအမျိုးသမီးပါရအဲ့ဒါ recruit လုပ်ဆိုတော့အဲ့ဒါပြီးတဲ့အခါမှာဒီအခုလက်ရှိဒီတက်ရဲ့တက်မှုတွေကိုဟိုကျွန်တော်တို့ကခွဲခြမ်းစိတ်ဖြာလိုက်ပြီးဆိုရင်ကျွန်တော်တို့ဒီမှာဖြစ်ရင်အဲတက်မှုကအဆင့်လိုက်ရှိတာပေါ့နော်အဲအဲ့ဒီတက်မှုတွေအဆင့်ဆင့်လိုက်မှာဆိုရင်တော့40% နဲ့အထက်ပေါ့နော်40ရာခိုင်နှုန်းအထက်ဟာအမျိုးသမီးပါအောင်လို့ဖြစ်တယ်ဆိုတော့အဲ့ဒါကကျွန်တော်ကိုရာစနစ်နဲ့ထည့်ထားတာမဟုတ်ဘူးအမင်းလဲလာမင်းကြီးပါရမယ်ဖန်ပြကောင်းအောင်ကျွန်တော်တက်တက်လောက်ထားတာမဟုတ်တကယ်ကိုပဲဒီခေါင်းဆောင်အမျိုးသမီးတွေဟာသူတို့ရဲ့လောက်ကိုင်းနိုင်ရွမ်းနေသူတို့အတွေးခေါ်တွေအဲသူတို့ရဲ့အနှစ်နာခံနိုင်ရွမ်းနေအများကြီးနဲ့ဆိုတော့သူတို့တွေကကျွန်တော်တက်တော့ပို့လို့နိုင်တယ်တကယ်ကနိဆိုတော့အဲ့တော့ဟိုကျွန်တော်တို့ကဒါ
for sure မဟုတ်ကျွန်တော်ပြောပြချင်တာဗျာ for sure မဟုတ်ဟိုကိုရာစနစ်နဲ့လည်းကျွန်တော်ထည့်တာမဟုတ်40% ဆိုတာကျွန်တော်မှတ်မှတ်ချက်မဟုတ်အဲကျွန်တော်တို့က 30% လောက်ဆိုရင်တော့အနည်းတော်ပဲလို့ပြောကြတာဒါပေမဲ့တကယ်တင့်တော်ပြီးတော့တကယ်အားကိုးရတဲ့အတွက်တကယ်ထိုက်တန်တဲ့အတွက်အမျိုးသမီးတွေဟာကျွန်တော်တက်ရဲ့ခေါင်းဆောင်မှုနေရာတွေမှာဆုံးဖြတ်ချက်ချပိုင်ခွင့်ရှိတဲ့နေရာတွေမှာရောက်ရှိနေတာဖြစ်ပါတယ်ဟောကောအဲ့တော့ကျွန်တော်အမျိုးသမီးကိစ္စပြောရမယ်ဆိုကျွန်တော် LGBT ပါကျွန်တော်ထည့်ပြောရအောင်ဆက်တက်တွင်းမှာလည်းကျွန်တော်ဒါတွေ့တယ်ပေါ့နော် LGBT တွေ့တယ်ကျွန်တော်တို့ဟိုကျွန်တော်တို့ဟိုဘာသာတရားနဲ့ပတ်သက်ရင်လည်းကျွန်တော်တို့ Islam, Hindu, စစ်လူမျိုးတွေရောကျွန်တော်ဟိုနာမည်ကတော့ကျွန်တော်တို့ဗမာဗမာတက်ပေါ့ဗမာလူမျိုးတွေတက်ပြလို့ပြောရမယ်ကျွန်တော်အယောင်သေးစုံတယ်ပေါ့နော်တခြားသောတိုင်းရင်းသားတွေလည်းပါတယ်အဲ့အဲ့ပုံမှာကျတော့ဟို LGBT ကဘယ်လောက်ရ gain တော့ပါတယ်ဒီပုံမှာဘယ်လိုမျိုးတွေသူတို့အတွက်ဟိုလက်စားယုံကြည်ကိုးကွယ်ခွင့်ပါရည်ဟာဘယ်လိုရှိအဓိကကျွန်တော်တို့ကဒီ naming အရာပါမှာတက်ပြဒီကျွန်တော်တို့ရဲ့ ideology ကလူမျိုးရေးအခြေခံထားတဲ့ ideology မဟုတ်ကျွန်တော်တို့ရဲ့ ideology တက်ရဲ့ဒီတကယ်တခြားလေ့လာကြည့်မယ်ဆိုရင်ကျွန်တော်တို့တက်ရဲ့ ideology ကဆက်နပြောလို့ပဲလူမျိုးရေးကိုအသာပေးထားတာမဟုတ်ကျွန်တော်တို့စဉ်းစားချက်ဒီမြန်မာပြည်ရဲ့နိုင်ငံရေးတမိုင်းတစ်လျှောက်မှာဗမာတွေဟာလူမျိုးစုအထိုင်ကျောက်နေတယ်အဲ့ဒီနေရာမှာဘယ်သူကဘယ်အုပ်စုကဗမာတွေနဲ့ပတ်သက်ပြီးတော့ကာကွယ်မလဲအဓိကတာဝန်ယူမလဲတဲ့မလားဟုတ်အမြဲတမ်းကျွန်တော်တို့ကကြည့်လိုက်ရင်ဗမာပြည်တော်စုရဲ့ပိုင်ရှင်ကြီးလို့ရှိတယ်အဲတဲ့မလားဗမာတဲ့မလားအခုကြည့်လိုက်တာနဲ့အာကချင်ကိုလည်းသူကသွားပြီးတော့ဝေဖန်မယ်ကရင်ကိုလည်းဝေဖန်မယ်မြန်မာဘလို့လည်းတဲ့မလားရခိုင်ကိုလည်းပြောမယ်ဒါမျိုးတွေကများတာဟုတ်တဲ့မလားတကယ်တကယ်ကြတော့သူကအခုဒေတာကိုဘလို့လုံးမလဲနော်ဟိုဆန္ဒပြောလို့အထူးသဖြင့်ဗမာဒေတာပါဗမာဒေတာမှာကျွန်တော်တို့ကအာဗမာဒေတာကဘာလို့စဉ်းစားတဲ့ဗမာဒေတာကပြည်သူတွေအနေနဲ့လည်းအဲနိုင်ငံရေးသမားတွေခေါင်းဆောင်တွေအနေနဲ့ဘာစဉ်းစားရမလဲဆိုရေရှည်မှာကျွန်တော်တို့ဗမာတွေဟာအခြားသောလူမျိုးစုတွေနဲ့ဘယ်လိုတဟဇာတာဖြစ်အောင်နေမလဲစဉ်းစားဖို့လိုတယ်တဟဇာတာဖြစ်အောင်နေမလဲလို့စဉ်းစားတဲ့အခါမှာနံပါတ်1ကကျွန်တော်တို့အတွေးခေါ်တွေကတကယ်ကိုပဲအဲတိုင်းပြည်မှာပေါ့နော်လူမျိုးစုအားလုံးတန်းတူညီတူတန်းတူညီတူရှိတဲ့အခြေအနေတစ်ခုကိုကျွန်တော်တို့တကယ်မျှော်ရည်သလားတကယ်ရောယုံကြည်ရဲ့လားအဲ့ဒါကမိခွန်းထုတ်ဆရာလို့မြင်တယ်ကျွန်တော်တို့စိတ်ထဲမှာကျွန်တော်တို့အတွေ့ထဲမှာတန်းတူညီတူပြည်အောင်စုကိုတကယ်တိဆောက်မယ်ဆိုတော့ယုံကြည်ချက်ခံခံမှမှာရှိရင်အဲကျွန်တော်တို့ပြည်အောင်စုမှာစစ်ဆိုတာရှိစရာအကြောင်းမရှိဘူးစစ်ပွဲတွေဆိုတာဖြစ်လာစရာအကြောင်းမရှိဘူးဒီလူမျိုးစုတွေရှေ့အရှင်တစ်ဆက်လှုပ်လာခဲ့တဲ့ဒေါ်လန်ရေးဟာမညီမျှမှုကြောင့်ဖြစ်တာဖြစ်ပါဖိနှိပ်မှုတွေကြောင့်ဖြစ်တာဖြစ်ပါတယ်။ဆိုတော့ဒါတွေကိုကျွန်တော်တို့ကမျှဝါချင်ချင်မြင်ပြီးတော့ကျွန်တော်တို့ကိုယ်တိုင်လည်းတော်လှန်ရေးဝင်လို့ရတဲ့အခြေအနေမျိုးမှာပြင်လိုက်နိုင်နေဆိုရင်တော့တိုင်းဒေသပြည်တွေဟာစစ်ပွဲလည်းမရှိတော့တဲ့အခြေအနေတစ်ခုဖြစ်မယ်လို့ကျွန်တော်ယုံကြည်တာဖြစ်တယ်။ဆိုတဲ့အခါကျောင်းကျွန်တော်ကဒီဗမာတက်ဆိုတာမျိုးစပြီးစဉ်းစားတာ။ဟောသူများတွေနောက်ကြမှာကျွန်တော်စဉ်းစားတာမျိုးဟိုတော်လှန်ရေးစပြီးလက်နက်ကိုင်တော်လှန်ရေးကိုစဉ်းစားကနေရတော်ရဲမြောက်ခင်ကနေကဗမာတက်ဆောင်မယ်ဆိုပြီးတော်ရဲဝင်လာတာဖြစ်တယ်။နော်တဲ့မလားဒီရောက်မှဟုတ်ခရီးဆိုငါဗမာတက်လေးလှုပ်လိုက်မယ်မဟုတ်ဗျာဟုတ်လားဟိုတော်ရဲကိုရောက်မရောက်ခင်ကနေကငါလက်နက်ကင်လမ်းစဉ်ရောငါရွေးချယ်တော့မယ်လို့စဉ်းစားတဲ့အချိန်မှာဗမာလူမျိုးစုလက်နက်ကင်တက်တခုတော့ငါတို့မှတကယ်လူအပ်နေတာပဲဆိုတော့ဆက်တွေ့တာပေါ့အဲ့တော့ဗျာဟိုမှတ်မိမလားမသိကျွန်တော်က Federal Army ဘာညာអော်ကြရတယ်လေတဲ့မလားအစပိုင်းကာလမှာဗျာအဲ့တော့ Federal Army လို့စဉ်းစားပြီးတော့သူတွေ Federal Army စဉ်းစားကြမှာ KIA ပါတယ် AA ပါတယ်တက်မလား KNU ပါတယ်အဲ့လိုမျိုးတွေရှောက်စဉ်းစားတယ်ဒါပေမဲ့မင်းဗမာကူစားပြုတ်ပဲမာလေပါဟုတ်တယ်ဗမာကူစားပြုတ်လို့ပြောရင်ကျွန်တော်စစ်တပ်မှာမင်းအွန်လိုင်းတက်ပဲပြချင်ရှိဘာမှမရှိဆိုအဲ့ဒီအချိန်မှာကျွန်တော် Federal Army ကိုတကယ်စဉ်းစားတယ်ဆိုရင်ဂျင်းတွေအခြားလူမျိုးစုတွေနေတူမတို့မှာလေဗမာတက်ဆိုရယ်ကိုတာထည့်ရမယ်ဗမာတက်ပါရမယ်အဲ့ဒီအချိန်မှာအဲ့လိုစဉ်းစားတာပေါ့ဗျာဆိုအဲ့ဒီကနေအခြေခံတော့ပြောရမယ်ဆိုတော့လူမျိုးစုတစုအနေနဲ့ပေါ့ဟုတ်တယ်ပြီးတော့ကျောပြောမယ်ဆိုဒါတာဝန်ယူမှုတာဝန်ခံမှုကိုတေးဝလုပ်မယ်ဆိုတော့ဟာမူရအောင်ပေါ့နော်ဟာโอเคအဲ့တော့ခုနပြောတဲ့မင်းအောင်လိုက်တက်ဆိုမှဟိုတနေ့က speech မှာပွဲမှာပြောသွားတဲ့ speech တခုရှိရပေါ့နော်ကျွန်တော်ကစစ်တပ်ကိုဖြိုချခြင်းကိုယ်တိုင်စစ်တပ်ကိုကိုယ်တိုင်စစ်တပ်ဖြစ်မှရအဲ့ Tokyo ကတော့ fine အဲ့ Tokyo ကဘယ်လောက်ထိနည်းနည်းလဲဆိုတာကိုလည်းနည်းနည်းလေးတည်အောင်ပြောပြပေါ့နော်ဟာဟာအဲ့ဒါကတော့ကျွန်တော်တို့မူပါပဲတကယ်အဲ့ဒါတွေကလေဆိုတော့ဟိုအရှာကနေကကျွန်တော်စစ်တပ်ဖြစ်အောင်လုပ်မယ်ဆိုတော့ခိုင်မာတဲ့တန်တိတ်ထင်ရှိရှိစစ်တပ်မဖြစ်ဖဲနဲ့စစ်တပ်တခုကိုဖြိုချဖို့ဆိုတာမလွယ်ကူနိုင်ဘူးကျွန်တော်နှိမ့်နိုင်မှုအတွက်တော့ရတာပါဗျာတဲ့မလားအချိန်မှာတူမတာကွန်တာဖြစ်နေတဲ့အချိန်မှာလူစုလည်းတည်ကြည်နေပါပြီဆိုတော့အဲဟို
line นี่ตีนပြီးတော့တက်မလားဟိုညှိနှိုင်းရေးကိုသွားလိုက်လို့ရတာပေါ့ဗျာတက်မလားအဲတကယ်ဒီဆရာနာရှင်စနစ်ရဲ့အမြင့်ကိုမလန်ချိုးနိုင်မင်းနဲ့တော့တာမန်ပြည်လေရေးရအဆင်မပြေနိုင်အဲ့တော့တကယ်ကျွန်တော်တို့တိုင်းပြည်တစ်ခုလုံးဒီဆရာနာရှင်စနစ်ကလွတ်မြောက်ဖို့ဆိုရင်တော့တခါတည်းအမြင့်ဖြတ်ရေးလမ်းစဉ်ကအရေးကြီးရလို့ထင်တယ်အမြင့်ဖြတ်ရေးလို့ပြောတဲ့အခါမှာကျွန်တော်ဟိုစစ်ကောင်စီမှာရှိတဲ့လူတွေမိသားစုဝင်တွေအားလုံးတက်ဖို့ပြောတာပေါ့တုတ်တင်လိုက်ဖို့ကျွန်တော်ပြောတာမဟုတ်အဲ့ဒီလူတွေဒီအထူးသဖြင့်စစ်တပ်ဟာစစ်တပ်ဒီဒီမိုကရေစီနိုင်ငံတွေရဲ့ကျင့်စဉ်နဲ့အညီအယတားအစိုးရရဲ့အုပ်ချုပ်မှုအောက်မှာအပြည့်ဝရှိရမယ်နိုင်ငံရေးတွေကိုဘယ်တော့မှဝန်ပါလို့မရဘူးတကယ်အဲ့လိုပြောတဲ့အခါမှာဒီလက်ရှိစစ်တပ်ကအဲ့လိုမျိုးလုပ်လိုက်ပါမယ်ဆိုရင်လည်းကျွန်တော်လက်မခံတော့ဘူးဘာလို့လဲဆိုတော့ဒီစစ်တပ်ဟာသူကျူးလွန်ခဲ့တဲ့အယတားပြည်သူလူထုအပေါင်းပေါ်မှာရက်ဆက်ညှဉ်းပန်းနှိပ်စက်တက်ဖြတ်ခဲ့တဲ့ကိစ္စတွေအားလုံးတက်သူတာဝန်ခံရမယ်ထိုက်တင်တော့ပြစ်ဒဏ်ကိုတိကျခံယူဖို့လိုရတယ်တခြားရမှရမယ်ဆိုတော့ကျွန်တော်တို့တိုင်းပြည်ရဲ့ပြဿနာကဟိုတနည်းအားဆိုဗျာကျွန်တော်တို့ဟိုအရင်တုန်းကဒီစစ်ခေါင်းဆောင်ဟောင်းပေါ့ဘူတန်းရွှေရေးစစ်စစ်ပဲထွက်လာတယ်ပြုတ်ကတာဝန်ရှိတဲ့လူတယောက်နဲ့တွေ့တယ်ဆိုတော့ကျွန်တော်အဲ့ဒါကိုမြင်တော့ကျွန်တော်ငါတို့တော်လန်ကြီးတွေမအောင်မြင်ခဲ့ဘူးပဲတကယ်လူပေါင်းမြောင်များစွာဒုက္ခပြီးခဲ့တဲ့ဖဲကြီးကအခုချိန်ဒီအသက်အရွယ်ပုံမင်းချိန်ဒီအေးစစ်စစ်ပဲအပြစ်ဒဏ်မှလည်းမခံဘူးပါသူဟာသူတော်ကောင်းကြီးလို့ပဲတင်လားအေးအေးဆေးဆေးပဲသူကဘယ်သူမှလည်းနှောက်ယှက်မပေးဘူးခုချိန်ဒီအားလုံးကဖူးမှုထားရတယ်ပြန်ကြည့်မယ်ဆိုအဲ့တော့ပြောချင်တာကဒီ impunity ပေါ့နော်ဆိုတော့အဓိကအဲ့ဒါပေါ့နော်အဓိကပြစ်ဒဏ်နေကနေပြီးတော့ကင်းလွတ်ခွင့်ရနေသူကအဓိကဗျာပြစ်မှုကျူးလွန်တဲ့သူကပြစ်ဒဏ်မခံရဘူးဆိုရင်အဲ့ဒီလူကဒီပြစ်မှုဆက်တိုက်ကျူးလွန်နေအောင်ပါပဲအဲ့တော့ကျွန်တော်တို့ဒီလူဖွဲ့စည်းရဲ့သဘောတရားမှာအပြစ်ရှိတဲ့လူကအပြစ်ဒဏ်ခံကိုခံရမယ်အဲ့လိုခံရမှပဲနောက်နောက်ဘသူမှဒီလိုမျိုးကိုဆက်ပြီးမကျူးလွန်တော့မှာဘူတန်းရွှေကိုလို့ဒီချစ်ကောင်းဆောင်အုပ်စုတွေကိုကျွန်တော်တို့ကထောင်တွင်းအကျဉ်းချနိုင်ခြင်းမရှိဘူးအဲပြစ်ဒဏ်မပေးလိုက်နိုင်အားလုံးအေးစီပဲဖြစ်နေတဲ့အတွက်နောက်ထပ်မင်းအွန်လိုင်းလေးထပ်ပေါ်လာတယ်တင်လားဒီမင်းအွန်လိုင်းကိုကျွန်တော်တို့ကဒီမင်းအွန်လိုင်းနဲ့အပေါင်းပါစီအုပ်စုတအုပ်စုလုံးကိုကျွန်တော်တို့ကထိုက်တင်တဲ့ပြစ်ဒဏ်အောင်လားမပေးနိုင်ဘူးဆိုရင်နောက်ထပ်ပေါက်စားလေးထပ်ပေါ်လာအောင်ပါဘာမှမထူးဘူးပေါ့ဗျအဲ့တော့အဓိကကဒီတော်လန်ရေးအောင်နိုင်တဲ့အခါမှာအောင်နိုင်ပြီလို့ပြောတဲ့အခါမှာကျွန်တော်တို့ကဒီစစ်ကောင်စီပြုတ်ကျရုံနေမဟုတ်ဒီအခြားအယတားစုရတဲ့အာဏာရရုံနေမဟုတ်ဖဲနေဒီစစ်ကောင်ဆောင်တွေစစ်ရာဇဝင်မှုတွေအဲဂျီနိုဆိုက်တွေကျူးလွန်တဲ့စစ်ကောင်ဆောင်တွေကိုထိရောက်ပြင်းထန်တော့အေးအေးယူမှုကိုလူသိရှင်ကြားလုံနိုင်မှသာလေအဲဒီလိုမျိုးဒီအာဏာသိမ်းမှုစိုက်ကယ်တွေမတရားမှုစိုက်ကယ်တွေကလုံးဝရပ်တန့်သွားမှာဖြစ်တယ်လို့ကျွန်တော်ယုံကြည်ဆိုတော့အဲ့လိုရတဲ့အချိန်လေကျွန်တော်တို့ကတိုက်ပွဲဝင်သွားမှာဖြစ်ပါတယ်။ဟုတ် okay အဲ့တော့ကျွန်တော်ပြောနေကြတာ persistent အမြင့်ဖြတ်ဆိုတဲ့ slogan အတိုင်းပဲချုပ်ပါတော့ဒါ PPL ရဲ့မူကတော့ persistent အမြင့်ဖြတ်အပေါင်းဖြုတ်မယ်ပေါ့နော်။အဲ့တော့ဟုတ်ပြီအဲ့တော့ဒါစစ်တပ်ပြုတ်ဒီဟိုပြုတ်သွားပြီပေါ့နော်။ဒါအဲ့မှာခုနကကျွန်တော်တို့ဆွေးနွေးခဲ့တဲ့အချိန်မှာအဲ့ဒါကျွန်တော်တို့ democracy တက်တော်အဲအဲ့တော့ကြီးတော့ရတာရှိတယ်အဲ့တော့ democracy တက်တော်လို့ပြောတယ်လူရဲ့ချင်းချင်းကတ်ချက်ဖြစ်ပါမှာပေါ့အဲ democracy တက်တော်ဆိုတဲ့ဟာဘယ်လိုမျိုးဖြစ်သွားမလဲdemocracy တက်ဆိုတာဟိုအများကြီးမဟုတ်ပါဘူး democracy တက်မှာဟို democracy တက်ဆိုလို့ပြောချင်တာက democracy အစိုးရလက်အောက်ကစစ်တက်ကိုပြောချင်တာဖြစ်တယ်ဆိုတော့အဲ့ဒီစစ်တက်ရဲ့ democracy ဆန်မှုကတခုပဲရှိတယ်အဲ့ဒါဘာလဲဆိုတော့ရတအစိုးရအုပ်ချုပ်မှုရဲ့အမိတ်နာခံမှုကိုအပြည့်အဝခံယူတာဖြစ်တယ်။ပြီးရင်နိုင်ငံရေးထဲမှာသူတို့ကလုံးဝပါဝင်ပတ်သက်ခြင်းမရှိတာဖြစ်ပါတယ်။ဆိုတော့ဒါပေမဲ့ဒီစစ်တပ်တစ်ခုတည်ဆောက်တဲ့အခါမှာအထက်အောင်အမိတ်ကိုကင်းမှုတွေနဲ့ပဲတွားရတယ်။အဲ complain နေမှရှိတယ်။ကျမလားဟိုကြည်ကြောင်ကြလို့မရဘူးဗျာ။ဒါလို့ဆိုဒါလို့ပဲ။ဒါစစ်တပ်ရဲ့နေချာပဲ။ဆိုတော့ဒါပေမဲ့ကျွန်တော်တို့တတိထားမှာကအဲ့ဒီနေချာလေတစ်ဖက်မှာအာဏာရှင်ကဖြစ်ဖို့အတွက်ဥတီသွားစီနိုင်တယ်အရန်လွယ်တယ်သူကခေါင်းနဲ့ပန်းလို့ပဲသူကပပလေးပဲခြားတာစစ်တပ်ကစစ်တပ်တွေကိုဦးစီးတဲ့ခေါင်းဆောင်တွေကအချိုးမပြေရင်အဲ့ဒီစစ်တပ်ဟာအချိန်မီအာဏာရှင်စစ်တပ်ဖြစ်သွားနိုင်တယ်ဆိုတော့အဲ့တော့ကျွန်တော်တို့ကိုယ်တိုင်လည်းအမြဲတမ်းအဲ့ဒါကိုခေါင်းထဲရိုက်တယ်အမြဲတမ်းကိုထင်းချောင်းတယ်ဆိုတော့ကျွန်တော်တို့အဲ့ဒါတွေထင်းချောင်းနိုင်မှုဆိုရင်ဒါမှန်ချင်နေတော့ဖြစ်ဖို့ခက်တယ်လို့ထင်တယ်လူရဲ့တဘာဝအရာဆိုရင်လူကအာဏာတွေကိုရင်မူတတ်တယ်လက်နက်တွေပါဝါတွေအဓိပ္ပာယ်မှာတာယာတတ်တယ်ဗျာကိုပြောရင်ဖြစ်တယ်စစ်တပ်ခေါင်းဆောင်ကဒါ
တခုပြောလိုက်တာနဲ့အောက်ကလူအာရုံထားကိုလိုက်လို့ရတဲ့အခါမှာကိုပြောရင်ဖြစ်တယ်ဆိုရင်တက်မှာလူကမန်တက်လာတက်မှာအာနာရတာအာနာရတာအာကော်ဖီလိုပဲချူမချူကောင်းမှကောင်းတယ်တက်မှာအဲ့လိုဖြစ်လာမှာပေါ့ဆိုအဲ့ဒါတွေကိုကျွန်တော်ကထိန်ထိန်ညှိနိုင်မှုလို့ထိန်ကုတ်ကူကိုထိန်ကုတ်နိုင်မှုလို့အဲ့လိုမလုံနိုင်ရင်တော့လက်နက်ကင်ထားတဲ့လူတွေဒေါ်လန်အေးပဲလို့လို့ဘလို့ခေါင်းကျင်ပဲတက်တက်ဘသူလဲအာနာရှင်ဖြစ်သွားနိုင်တဲ့အခြေအနေရှိဆိုတော့အဲ့ဒါကတော့ကျွန်တော်အကြောက်ဆုံးပေါ့ဗျာကျွန်တော်ကုကူကိုအကြောက်ဆုံးမယ်အဲ့ဒါမျိုးမဖြစ်ရဘူးအဲ့ဒါမျိုးမဖြစ်အောင်တော့ကျွန်တော်အမြဲတမ်းဟောဖြစ်တယ်ဆိုတော့ဒါဒီအတွက်ကတော့ကျွန်တော်တို့တောက်လျှောက်ဖတ်ခဲ့တဲ့စာအုပ်ဒီနော်အဲကျွန်တော်တို့ဒီအတွေးခေါ်ရပဲကျွန်တော်တို့ထင်းချောင်းသွားမှာဖြစ်တယ်ပေါ့အထူးသဖြင့်တော့ကျွန်တော်ဒီဒေါ်လန်ကြီးလို့ရခြင်းဟာတခုပါပဲကျွန်တော်ဂုံဒိတ်ခါပဲကျန်ဂုံဒိတ်ခါအရေးကြီးအဲကျွန်တော်တို့ရဲ့တာဝန်ဒီကျွန်တော်တို့ရဲ့ဒီလက်ရှိထမ်းထားတဲ့ဝင်တော့ဝင်ပို့ပြီးဒီတကယ်ရှိတဲ့ဆိုတာဗျာအရန်ခက်ခဲရှုပ်ပြပါသူဆက်ခန့်နေပြက်နာပေါင်း16,000နဲ့ဒါကြီးကိုစနစ်တကျဖြစ်အောင်လွမ်းတဲ့အခါမှာအရန်ပင်ပန်းခက်ခဲတယ်ဒါပေမဲ့ဒီကနေရမယ့်အကျိုးရလက်ကတခုပဲကျွန်တော်တို့ဂုံတိတ်ခါကျွန်တော်တို့ကြဆုံးသွားရင်တောင်မှပဲကျွန်တော်ရဲ့ဆွေမျိုးဆွေစဉ်မျိုးဆက်ကျွန်တော်ရဲဘော်တွေသူတို့ရခဲ့မှာဒီဂုံတိတ်ခါလေးပဲရှိတာပဲကျွန်တော်တို့မှယနေ့အဲရဲဘော်တွေကိုမင်းတို့ဒီတော့လမ်းရေးပြီးရင်တော့ဗာပေးမယ်ဗာရမယ်ဆိုတာရှိပါအခုလေသူတို့ဘာတွေပြားမှာမပြောရဲဘော်ဟာကျွန်တော်တို့တက်ထဲမှာရဲဘော်ဟာလူခံလို့မရငွေကင်လို့မရတက်ကထုတ်ပြီးတဲ့ကိုယ်တာနဲ့ပဲရက်တီစားတောက်ရှင်တန်ရတယ်တက်မလားဆိုတော့အကုန်လုံးတက်ကပဲအားလုံးကိုအကုန်ထုတ်ပြီးတယ်ဘယ်သူပဲရဲဘော်အားမှတီးကြလူခံပိုင်ခွင့်မရှိဘူးဒီမူတွေကတော့ကိုကောင်းတာပါဗျာတက်မလားတကယ်တကယ်ရေရှည်ကြတော့ဒီမူတွေကကောင်းတယ်ဆိုတာအခြားတက်တွေလည်းနားလည်လာပါပြီဆိုတော့အရင်တုန်းကတော့ဒါကတော့မကောင်းဘူးထင်တယ်လူရှာမလဲပေါ့အဲ့လိုမျိုးတော့ရှိတာပေါ့ဒါပေမဲ့အခုကတော့အဲ့ဒါကလည်းစစ်တပ်တစ်ခုမှဘိုလ်ချုပ်ကင်မှုအားကောင်းမှုအရေးကြီးတဲ့အခါမှာအဲ့ဒီဗန်နံငွေစည်းစင်းမှုကလည်းအရေးကြီးတဲ့အခန်းကဏ္ဍအနေနဲ့ကျွန်တော်မြင်ခဲ့ဆိုတော့ဒါကလည်းကျွန်တော်မြင်နေဆိုတာကျွန်တော်တို့ဒီ KNL တို့ AA တို့စီကနေကြည့်ပြီးတင်ယူရတာ哦ဒီကကျွန်တော်တစ်ခုကောင်းတာကကျွန်တော်တို့ကဒီ KNU နဲ့မြန်မာနေတယ် AA train နဲ့ KNU စီကလည်းဒီတိုက်ပွဲထဲမှာအစီပညာအတွေ့အကြုံထက်ရအဲဒီရှမ်းမြောက်သွားတဲ့ကုကန်တို့ပလောင်တို့ဒါကျွန်တော်တို့အမဟာမိတ်တွေညီကိုအရင်ချာနေပေါ့နော်ဆိုတော့သူတို့တွေစီကနေပြီးတော့အများကြီးတင်ယူပါတယ်ကျွန်တော်တို့ကလည်းအခုမှပေါက်တဲ့ဆန္ဒပြဘေဘီလေးပါစစ်တက်ပြောမယ်ဆိုတော့၃နှစ်ဆိုတာကလေးပဲရှိသေးတာကလေးတယောက်လိုပဲဆိုတော့အဲ့လိုပဲကျွန်တော်တို့ကလည်းတင်ယူပါတယ်သူတို့ဒီရှေ့မှာရှိခဲ့တဲ့ဒီစစ်ကောင်းဆောင်တွေနော်ဒီတော်လန်ရေးကောင်းဆောင်တွေဒါတွေဟာကျွန်တော်တို့ရဲ့အဲဒီဆန္ဒ brother တွေပဲတဲ့မှာကျွန်တော်တို့ senior တွေပေါ့ဗျာစစ်တက်လို့ပြောမယ်ဆို seniorဆိုတော့သူတို့တွေရဲ့အကူအညီပေးမှုတွေအကြံဉာဏ်ပေးမှုတွေကြောင့်လေဒီလိုအခြေအနေတစ်ခုကိုရောက်လာခဲ့တယ်လို့ကျွန်တော်တို့ကပြောလို့ရပါတယ်။ဟုတ်โอเคအဲ့တော့ဒါတွေကတော်တော်ကြီးကိုလူရှင်းဝါးတွေထဲမှာတော်တော်ကြီးကိုပြည့်ပြည့်စုံနေတာလည်းပါတယ်ပေါ့နော်။အဲ့တော့ကျွန်တော်တို့လည်းတော်တော်စုံနေဆိုတော့ကျွန်တော်ကဟိုဘက်ကိုသွားတယ်ကျွန်တော်တို့မထူးလေဗမာတက်တော်လို့ပြောရတာအညာသားတွေလေအညာသားโอเคအဲ့တော့အညာသားဆိုတော့အခုမှကျွန်တော်တို့အညာနဲ့ပတ်သက်လို့PPL တွေဘလူမျိုးတွေရှေ့ဆက်လှုပ်ဆောင်မှုရှိတာအဲအဲ့ဒါလေဟုတ်ပါကျွန်တော်တို့ဗမာတက်ခေါင်းကျင်နဲ့ကျွန်တော်တို့ကတက်ထောင်တဲ့ခါမှာဗမာဒေသမှာရှိတဲ့လူမျိုးကိုကာကွယ်ဖို့ဆိုတဲ့ရည်မှန်းချက်ကကျွန်တော်တို့ရဲ့အရေးကြီးဆုံးကိစ္စဖြစ်တယ်ပေါ့နော်ဖြစ်တဲ့ခါမှာအဲကျွန်တော်တို့ဒါပေမဲ့ကိုကိုရိုင်းခွန်အားရှိအောင်မတည်ဆောက်ခဲနဲ့အဲသူများကိုကာကွယ်ပေးဖို့မဖြစ်နိုင်အဲ့တော့ကိုကခဏနီခဏနဲ့နဲ့ပြည်သူကိုကာကွယ်ပါမယ်ဆိုတော့လေလုံးကြီးထွားပြီးတော့သွားပြီးကာကွယ်ရင်ပြည်သူကိုဒုက္ခရောက်မှာကျွန်တော်မြင်တာအဲ့တော့ကျွန်တော်ဒီတက်စဉ်းစားစဉ်းစားကနေရဒီခိုင်မာပြီးသားဤအောင်နေမြေဒီမှာအဲဆန္ဒပြောလို့ပဲစစ်ပညာယူမယ်တက်ခရေးအတွေ့အကြုံတွေယူမယ်အဲသူတို့ခြေရနေပြီးတော့စစ်လက်နက်အကူအညီအများကြီးယူမယ်အဲ့လိုယူပြီးတော့မှသာရင်ကျွန်တော်တို့ကဗမာပြည်ရဲ့ကိုဗမာဒေသကိုနော်ဗမာဒေသကိုစိတ်ဝင်ထိုးဖောက်ပါမယ်ကိုပေါ့စိတ်ဝင်ပြီးတော့ကိုပဲတဖြည်းဖြည်းချင်းနဲ့ပဲကျွန်တော်တို့အဲ့မှာရှိတော့ရန်သူတွေကိုတိုက်ထိုးအောင်มาဖြစ်ပါတယ်ဖြစ်တဲ့အခါမှာအခုလက်ရှိကတော့ဒီကျွန်တော်တို့ဗမာဒေတာလူအကြံပြင်းပြောလို့ရတဲ့စကိုင်းမကွေမန္တလေးအဲ့ဒီဘက်ချမ်းနေမှာလေအဲကျွန်တော်တို့ PDF လူငယ်တွေအများကြီးပဲတက်ဖွဲ့တွေလည်းအများကြီးပဲသူတို့လည်းသူတို့ရဲ့အဲဆွမ်းနာပြောလို့ပဲဆွမ်းဆောင်ရည်နဲ့အများကြီးလုပ်ပြခဲ့တာရှိတယ်ဆိုတော့ဟိုကျွန်တော်တို့ကဗမာတက်လို့ပြောရင်ကျွန်တော် BPL လေးဗမာပြည်သူလူမျိုးကြီးတက်တော့ဆိုတဲ့ခေါင်းစဉ်ဖြစ်တဲ့အတွက်အဲမင်းတို့ဗမာကုစားပြုဗမာဤအောင်ကမင်းတို့ပဲလားဆိုမဟုတ်ပါဘူးဆိုတော့အဲ့ဒီ data မှာရှိရောဗမာလူငယ်တွေကသူတို့စုဖွဲ့မှုကလည်းအဲ့ဒါဗမာဤကိုပဲ
Yeah. တယ်မလားကျွန်တော်တို့ဒီဗမာလူမျိုးဟာတိုင်းပြည်ရဲ့ထက်ဝက်ကျော်သူရေရှိတာဟုတ်ရှိတဲ့အချိန်မှာအီယာတို့တခုလဲဆိုရင်ဖြစ်နိုင်သူဒေတာလိုက်ရှိကြမှာပဲလူကေတက်ဖွဲ့အများကြီးရှိကြမှာပဲဆိုတော့ဒါတွေကိုလဲကျွန်တော်တို့အတိအမှတ်ပြုလို့တယ်အဲကျွန်တော်တို့အနေနဲ့ဆိုရင် BPL ရဗမာတက်တော်ငါတို့ကဒါလျင်ဒီဆန္ဒပြောလို့ပဲဗမာဒေတာကိုစိုးမိုးရမယ်ဆိုတဲ့ဟာမျိုးကျွန်တော်ထားလို့မရအခြားလူ AA တို့ဘာလို့ထားရင်ထားလို့ရကောင်းရလိမ့်မယ်ဆိုတော့ကျွန်တော်တို့ကြတော့မဖြစ်နိုင်ဘူးဆိုတော့ဘာလို့ဆိုတော့ဟိုကျွန်တော်တို့ဗမာတွေကလူမျိုးစုတူပေမဲ့ဒေတရီကကွဲပြားမှုအများကြီးရှိတော့အဲကျွန်တော်တို့ဗမာတွေကလူမျိုးစွဲကအသိမရှိဘူးလူမျိုးစွဲဆိုတာတက်ဟိုဒေတာစွဲပူကြီးတာဗမာဒေတာစွဲကြီးတာကျွန်တော်ဆိုကျောက်ဘရောင်းသားကတက်မှာကျောက်ဘရောင်းသားဆိုတဲ့တွေ့လိုက်တာနဲ့တက်မှာဘရာသားဆိုရန်ကင်းရဆိုတက်မှာအေးရန်ကင်းကကောင်းပါတက်မှာအဲ့ဒါမျိုးဆိုတော့အဲ့ဒါလူမျိုးဗျာဆိုတော့ဒါဗမာတွေကအထူးသဖြင့်ရတော့ဗျာကျွန်တော်တို့ကဗမာတွေဟာဗမာလူမျိုးစုဖြစ်တည်မှုမှာအခြေခံပြီးတော့ဖိနစ်ခွဲခြားစစ်ဆင်မခံရဘူးမခံရတဲ့အတွက်သူကဗမာဖြစ်တည်မှုကို highlight လုပ်ဆရာမလုပ်ဘူးဒီတဘောပါပဲဆိုတော့အဲ့အရာတွေကိုနားလည်ဖို့လိုတယ်ကျွန်တော်တို့ကအဲ့တော့သူအဲ့ဒါကြောင့်မလို့ကျွန်တော်တို့ကမင်းတို့ဗမာတက်ထောင်တာဟာခေနောက်ပြန်ဆွဲတာပေါ့အစုပြီးပြောကြတယ်တယ်မလားဗမာတက်ထောင်နေဆိုတာကခေနောက်ပြန်ဆွဲတာပဲလူမျိုးရေးကိုအခြေခံတဲ့တက်တရားရေးနိုင်ငံတကာမှာမရှိတော့ဘူးပေါ့ဗျာ27ရာစုမှာမရှိတော့ဘူးဒါပေမဲ့ကျွန်တော်တို့ကအဲ့လိုမဟုတ်ဘူးကျွန်တော်တို့ဟာအဲကျွန်တော်တိုင်းပြည်ရဲ့ဒီ new dollar ရေးကာလမှာမဟုတ်ရှေ့တလျှောက်ဖြစ်ခဲ့တဲ့ပြည်တွင်းရှိပြဿနာဒီအစွမ်းအပြောလို့ပဲလူမျိုးစုတွေအချင်းချင်းကြားမှာမညီအဲအစွမ်းအပြောလို့ဒန်းညီမျှမှုမရှိလို့ဖြစ်တာဖြစ်တယ်အဲဖြစ်တဲ့အတွက်ကျွန်တော်တို့ဟာအဲ့ဒီကွက်လက်ကိုအရင်ကြော်လွှားဖြည့်ရှင်းပြီးတော့မှအဲ့ဒီပြဿနာကိုဖြည့်ရှင်းပြီးမှနောက်တစ်ဆင့်သွားရမှာဖြစ်တယ်ဆိုတာကျွန်တော်ယုံကြည်အဲ့တော့ဒါကြောင့်မလို့ရကျွန်တော်တို့ကအဲ့ဒီကွက်လက်နေရာမှာအာငါတို့လည်းပမာတက်တခုတော့စီစဉ်တင်နေဆိုတာနဲ့ပမာတက်ထောင်တာဖြစ်ပါတယ်ဟုတ်โอเคအဲ့တော့ကုဆောင်ကအနေနဲ့ဒီအညာတဲကို BPL လေးစင်းပြီဆိုရင်ကျွန်တော်ကဟိုမတူပွဲပြားတဲ့ group ကအများကြီးရှိတယ်ဟုတ်ပါဟုတ်ဆိုတော့အဲ့ဒါကြတော့မဟာမိတ်ဆက်ဆံရေးအနေထားဟောဟုတ်ဘယ်လိုအဲ့ဒီအတွက်ကိုပြုတည်ပြင်ဆင်မှုကရှိမှာဟုတ်အဓိကအခုလဲကျွန်တော်တို့ကဒီအဲစပြီးတော့ဒီအညာကိုစစဉ်းစားတယ်အညာအတွက်ပြင်တာတွေအများကြီးရှိပါတယ်ကျွန်တော်တို့ဒါတွေကတော့ဆက်နပြောလို့ပဲအများကြီးချီးရဲတို့ဒီကပြောလို့မကောင်းဘူးလေဒါပေမဲ့အဲကျွန်တော်တို့ဟိုကာလာတိုင်းတာတစ်ခုချင်းမှာကျွန်တော်တို့ဗမာဒေတာမှာကျွန်တော်တို့ရဲ့ရဲဘော်တွေနဲ့ကျွန်တော်တို့ရဲ့တိုက်ပွဲတွေကမြင်တွေ့ရဖို့ရှိပါတယ်ဆိုတော့အဲ့ဒီအတွက်လည်းအဲကျွန်တော်ကတော့ force hold မပေးခြင်းဘူးဗျာဒါပေမဲ့ကျွန်တော်တို့အကောင်းဆုံးကြိုးစားနေတယ်အဲရောက်အောင်လာမယ်ဖြစ်အောင်လုပ်မယ်ဟုတ်ကဲ့ကျွန်တော်တို့ဒီ BBLA ဆိုတဲ့ကောင်းကျင်နဲ့အညီဒီစနအိုက်ဗမာဒေတာမှာရှိတဲ့လူစုကိုအကာအကွယ်ပေးဖို့အဲ့ဒီမှာလက်ရှိရှိနေပြီးသားတက်ရင်တက်ဖွဲ့တွေနဲ့တက်နိုင်ဆုံးပူပေါင်းဆောင်ရွက်ပြီးတော့အတူတကွစစ်အာဏာရှင်စနစ်ကိုအမြင့်ဖြတ်ကြမယ်ဒါကျွန်တော်ရည်မှန်းချက်ပဲကျွန်တော်ကဒီအဲကျွန်တော်ပြောလို့ပဲကျွန်တော်အမြဲပြောတဲ့စကားရှိရင်ညီညွတ်ရေးပေါ့ကျွန်တော်တို့ဒီတစ်ခေါက်တာဒီတစ်ခေါက်တာကျွန်တော်မညီညွတ်နိုင်ဟိုခရရန်ပြောမယ်ဆိုရင်ကျွန်တော်တို့ဖင်ုံစီဆုပ်ဖို့ပဲရှိတယ်ခွေးဖြစ်ပြီခွေးပြန်လာစီဆုပ်ပြီးတာပေးလိုက်တော့ညီညွတ်အောင်နေမညီညွတ်ရင်စီလာဆုပ်ခံလိုက်ရမယ်အဲ့တော့ညီညွတ်ဖို့လိုတယ်ရန်ရည်ကြီးအဲ့တော့ကျွန်တော်ကတော့အညာသွားတဲ့ခါမှာအညာမှာရှိတဲ့တရင်တက်ဖွဲ့နဲ့ကျွန်တော်တို့ကစကားတိစာပြောမယ်အကြည်လျောင်ဆွေးနွေးမယ်လူဘောလူဆောင်မလုပ်ဘူးပြီးတော့သူတို့တရင်တက်ဖွဲ့တွေကိုငါတို့အောက်ဝင်တာတို့ပါတို့အဲ့လိုမျိုးကျွန်တော်မစင်စားဘူးဘယ်လိုပူပေါင်းဆောင်ရွက်ကြမလဲအဲ့အဲ့ဒါမှမှယုံကြည်ပြီးဝင်တော့တမျိုးပေါ့ဗျာဒါ okay ဒါဒီတက်ရဲ့စနစ်ကိုကြိုက်တယ်ဒီတက်ရဲ့ခေါင်းဆောင်မှုကြီးကိုကြိုက်တယ်အဲ့အတွက်ကျွန်တော်ဝင်မယ်ဆိုအဲ့ဒါ fine အဲ့လိုမဟုတ်ဘဲနဲ့ဒီလိုပဲဆိုရင်ကျွန်တော်တို့ဟိုတေးတေးကြီးကြီးကျွန်တော်တို့ကဒန်းတူသဘောထားပြီးဆက်ဆံတယ်ဒါတွေကကျွန်တော်တို့ကသူတို့အဲ့အညာမှာခုခံပြီးတော့တောက်လျှောက်တိုက်ပွဲဝင်ခဲ့တဲ့ဗမာလူငယ်တွေပေါ်မှာကျွန်တော်တို့ရဲ့တန်ဖိုးထားမှုဖြစ်ပါတယ်အဲ့ဒီဟာကဘယ်တော့မှရောက်ကြသွားကြအကြောင်းမရှိဘူးအဲ့တော့အဲ့လိုပုံစံနဲ့ပဲကျွန်တော်တို့အညာမြည်လာမယ်အဲအဲ့ဒီမှာရှိတဲ့ကျွန်တော်တို့ရဲ့ညီကိုတွေတငယ်ချင်းတွေကျွန်တော်တို့အမျိုးတွေဗျာဒါကျွန်တော်တို့တွေကိုအဲ့မျိုးတွေနဲ့အတူတိုက်ပွဲဖော်ဆောင်ဆိုတော့အဲ့တော့ဒါမဲ့ဗျာဆက်နပြောလို့ပဲအခြားဒီအော်ရီယာတောက်လျှောက်တိုက်လာခဲ့တယ်အခုသူတို့အရင်ဆုံးလွတ်မြောက်ရင်လွတ်မြောက်သွားမယ်ဟုတ်ဆိုတော့ကျွန်တော်တို့ကသူတို့လွတ်မြောက်တာနဲ့ကျွန်တော်တို့တခါတည်းလွတ်မြောက်ဖို့ဆိုတော့အများကြီးတော့ပြောလို့လို့မရဘူးဗျာအားလုံးကတဆင့်ချင်းသွားရမှာဖြစ်တယ်ဆိုတော့ကျွန်တော်တို့ဗမာပြည်စစ်တိုက်တာ၃နှစ်ပဲရှိပါသေးတယ်ဟုတ်ဆိုတော့သူတို့စစ်တိုက်တာအများကြီးရှိခဲ့ဘူးဆိုတော့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့လည်းမရှိမနှောင်းမှာကျွန်တော်တို့ကိုယ်တိုင်လည်းလွတ်မြောက်တဲ့အခြေအနေတစ်ခုဖြစ်အောင်တော့ကျွန်တော်ကြိုးစားရမှာဖြစ်ပါတယ် yes အဲ့ဒါကျွန်တော်တို့အခုလက်ရှိပါလဲဒါအညာအတွက်စဉ်းစားချက်လို့ပဲတော်တော်ပါဘောနော်အခုဆိုရင်ကျွန်တော်3နှစ်ကာလအတွင်းမှာပဲဘလူရှူတော့ကြီးကြီးဒါကျွန်တော်တို့ဟိုဘယ်လိုပြောမလဲတန်းညှိနိုင်တယ်ပေါ့ဗျာကျွန်တော်တာဝါးတယ်လို့တော့မပြောချင်ဘူးနေမြေစိုးမုံမှုတွေကအဲ့လို
ဟိုပေါ့နော်ကျွန်တော်ကချင်ပဲဖြစ်ဖြစ်ရခိုင်ပဲဖြစ်ဖြစ်အဲကျွန်တော်တို့ဟိုကရင်ပဲဖြစ်ဖြစ်ကရင်ဒီပဲဖြစ်ဖြစ်ပေါ့ဗျာရှမ်းပဲဖြစ်ဖြစ်ပေါ့ DNL လေးကျွန်တော်တို့ဒီညီတော်သုံးဖွဲ့နေရာတွေကတော့ကျွန်တော်တို့နေရာစုံမှာတော့ဟိုရထားဖြစ်တယ်ပေါ့နော်โอเคအခုလဲကျွန်တော်တို့ကပြဿနာအပေါ်ကအလင်းပေါ့ဗျာဒီဝေညာဟုတ်ကူဖြတ်ပြီးမှရောင်းပြီလားအဲ့လိုတော့မဟုတ်ပါဘူးအဓိကအရင်းမရှိတော့တဲ့ခါကျတော့ကျွန်တော်တို့နှစ်ယောက်ကရိုက်လို့မရတော့ဘူးပေါ့နော်အဲ့တော့ကျွန်တော်ညကြမှကျန်တဲ့အပိုင်းလေးကိုကျွန်တော်တို့ဆက်ပြောမှဖြစ်ပါတယ်โอเคဆရာရှိရနော်